စ်တပ်ကအာဏာသိမ်းပြီးတဲ့နောက်မြမအရေးနဲ့ပတ်သက်လို့ကုလသမဂ္ဂဟာအလုံးအမင်းစိုးရင်ပူပန်မှုရဲ့အကြောင်းထုတ်ပြန်ချက်တွေနဲ့တမျိုးနိုင်ငံတကာအပိုင်းဝန်ကတဆင့်ဖိအားပေးတာမျိုးတဖုံစ조사ပေးနေခဲ့တာတွေ့ရပါတယ်ဒါပေမဲ့ဒါတွေဟာတကယ်တမ်းလက်တွေ့မှာတော့စစ်ကောင်စီအပေါ်ထိရောက်မှုနှေးပါနေပါတယ်နိုင်ငံတကာရဲ့စီးပွားရေးပိတ်ဆို့မှုတွေဟာစစ်ကောင်စီအပေါ်အကျိုးသက်ရောက်မှုရှိတာမှန်ပေမဲ့တစ်ဖက်ကပြန်ကြည့်ရင်စစ်ကောင်စီကိုကူညီပေးမဲ့နိုင်ငံတွေရှိနေသေးရမှုဒါဟာထိရောက်မှန်ကန်တဲ့အကောင်းဆုံးနည်းလမ်းတော့မဟုတ်ခဲ့ပါဘူး။လက်ရှိမှာအဲ့ဒီဒဏ်ခတ်ပိတ်ဆို့မှုတွေကိုအဓိကခန့်စားနေရတာကမြန်မာပြည်သူတွေသာဖြစ်နေတာပါ။တနေ့တခြားမြန်မာလာတဲ့ကုန်စည်နှုန်းတွေကြောင့်အခုဆိုရင်ပြည်သူတွေဟာဝမ်းရှိမှန်ဖို့အတွက်ပိုပြီးရှုံးကန်လာရတာတွေ့ရပါတယ်။ကုလအနေနဲ့မြန်မာအရေးနဲ့ပတ်သက်ပြီးဝင်ရောက်ဖြည့်ရှင်းပေးမှုဟာဒီတစ်ချိန်တည်းတော့မဟုတ်ပါဘူး။1988ခုနှစ်မြန်မာဒီမိုကရေစီအရေးတော်ပေါ်မအောင်မြင်ပြီးတဲ့နောက်စစ်အုပ်ချုပ်ရေးအောက်ကျရောက်နေတဲ့1990ကစပြီးမြန်မာအတွက်အထူးတဒမန်တွေကိုတယောက်ပြီးတယောက်ခန့်အပ်ပေးခဲ့တာဖြစ်ပါတယ်။ပထမဆုံးခန့်အပ်ခံရတဲ့အထူးတဒမန်ကတော့ဂျပန်တဒမန်မစ်ဆာရာကိုအူဂါတာဖြစ်ပါတယ်။သူကိုကုလသမဂ္ဂလူ့အခွင့်အရေးကော်မရှင်ကတီးခြားလွတ်လပ်ကျွမ်းကျင်သူအဖြစ်ခန့်အပ်ခဲ့ရလေဖြစ်ပါတယ်။အဲ့ဒီနောက်မြန်မာဆိုင်ရာကုလအထူးတဒမန်တွေအဖြစ်သူ့နေရာနောက်ဆက်ခံသူတွေကတော့မလေးရှားစီးပွားရေးတမမစ္စတာယက်စလီအစ်မင်းနဲ့နိုင်ဂျီးရီးယားတဒမန်မစ္စတာအီဘရာဟင်ဂင်ဘာရီတို့ဖြစ်ပါတယ်။အဲ့ဒီအချိန်ကသူတို့ဟာအာနာရှင်ဟောင်းဦးတန်းရွှေနဲ့အဖမ်းစီခံအတိုက်ခံခေါင်းဆောင်ဒေါအောင်ဆန်းစုကြည်တို့အကြားဆွေးနွေးပွဲဖြစ်ဖို့စူးစမ်းခဲ့ကြသူတွေလည်းဖြစ်ပါတယ်။နှဟောင်းပြည့်နှစ်ကနေ2006ခုနှစ်အထိတာဝယ်ထမ်းဆောင်ခဲ့တဲ့မစ္စတာယက်စလီဟာမြန်မာပြည်ကို12ချိန်လာရောက်ခဲ့ပြီးစစ်ကောင်းဆောင်နဲ့ဆွေးနွေးမှုတွေလုပ်ခဲ့ပေမဲ့ဘာတစ်ခုမှဖြစ်မလာခဲ့ပါဘူး။2006ခုနှစ်မှာရှာရူးကနေနှုတ်ထွက်သွားတဲ့မစ္စတာယက်စလီကတော့မြမအရေးအတွက်သူ့ရဲ့ကြိုးပမ်းမှုတွေမအောင်မြင်ဘူးလို့ကောက်ချက်ချလိုက်တာအကောင်းဆုံးဖြစ်မယ်လို့ဝန်ခံသွားတဲ့အထိစိတ်ပြတ်သွားခဲ့တာတွေ့ရပါတယ်။ထို့အတူမစ္စတာကမ်ဘရီလက်ထက်မှာလည်းမြမတီကိုအနည်းဆုံး၄ချိန်တော့လာခဲ့ပေမဲ့လက်ဆုပ်လက်ကင်ပြတ်နိုင်တဲ့အောင်မြင်မှုမျိုးမပြနိုင်ခဲ့တာတွေ့ရပါတယ်။မြန်မာပြည်ကိုရောက်လာတဲ့တချို့ကုလအထူးတန်တွေဆိုရင်စစ်ကောင်းဆောင်တွေရဲ့လက်ဆောင်ပဏာတွေကိုတောင်ယူသွားခဲ့ကြတယ်လို့သတင်းတွေထွက်ခဲ့ပူပါတယ်။ကုလအထူးတန်ဂမ်ဘာရီကိုဆိုရင်ကြောက်ယူပြန်လို့တောင်ခေါ်ခဲ့ကြတာတွေ့ရပြီးနိုင်ငံတကာသတင်းဌာနတွေအထီတောင်ပြန့်နှံ့ခဲ့ပူတာပါ။မလေးရှားစီးပွားရေးသမားရှာဇလီဆိုရင်သူဦးဆောင်တဲ့မလေးရှားကုမ္ပဏီ Iris Crow ဟာစစ်အုပ်စုနဲ့စီးပွားရေးလုပ်ငန်းတူသဘောတူစာချုပ်တစ်ခုတောင်ချုပ်ဆိုခဲ့ပြီးအစ်စ်မြင့်ဤပညာနိုင်ငံကူးလက်မှတ်တွေကိုစစ်အုပ်စုစီရောင်းစားခဲ့တယ်လို့သတင်းတွေထွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီကုလအထူးတန်တွေအလွန်မှာမြန်မာနိုင်ငံဆိုင်ရာကုလအထူးတန်မှန်ဖြစ်လာခဲ့သူကတော့ Miss Christina Shan Miss Christian Shana ဘာကနာပဲဖြစ်ပါတယ်။ပြောရမယ်ဆိုရင် Miss Bagana ဟာ2021ခုနှစ်စစ်တပ်အာဏာသိမ်းမှုဖြစ်စဉ်နဲ့အနီးဆက်ဆုံးထိတွေ့ခဲ့ရသူလည်းဖြစ်ပါတယ်။အာဏာသိမ်းမှုနောက်ပိုင်းဖြစ်ပေါ်လာတဲ့နိုင်ငံရေးနဲ့လူမှုရေးပြဿနာတွေကိုတွေ့ဆုံဆွေးနွေးဖြေရှင်းမှုစစ်ကောင်ဆောင်တွေကိုဖြောင်းဖြားပြောဆိုခဲ့ပေမဲ့သူ့ရဲ့လာပေါင်းများစွာအာထုတ်မှုဟာလည်းအရှာမထင်သွားခဲ့ပါဘူး။အဲ့ဒီနောက်မှာတော့ Miss Heza ဟာ2021ခုနှစ်ဒီဇင်ဘာလမှာမြန်မာနိုင်ငံဆိုင်ရာကုလအထူးတနမန်ဖြစ်လာခဲ့တာပါ Miss Heza ဟာစစ်တပ်အာဏာသိမ်းပြီးရဲ့နောက်ပိုင်းမြန်မာပြည်ကိုပထမဆုံးရောက်လာတဲ့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးတနမန်လေးဖြစ်ပါတယ်သူရဲ့မြမာပြည်ခီးစင်နဲ့ပတ်သက်လို့စစ်ကောင်စီနဲ့မတွေ့ခင်ကတည်းကဝေဖန်မှုတွေကိုရှင်းဆိုင်ခဲ့ရတာလေးဖြစ်ပါတယ်လက်ရှိမြမအရှိအချီအနေဟာကုလအထူးတန်လာရောက်တွေ့ဆုံတဲ့နဲ့အနေထားမျိုးမဟုတ်သေးဘူးဆိုပြီးဝေဖန်ခံခဲ့ရတာဖြစ်ပါတယ် Miss Heza ဟာစစ်ကောင်စီခေါင်းဆောင်နဲ့တွေ့ဆုံချိန်မှာမြမအရှိအတွက်တောင်းဆိုတဲ့အချက်တွေကိုတောင်းဆိုသွားခဲ့တာတော့တွေ့ရပါတယ်ဒါပေမဲ့စစ်ကောင်စီဘက်ကတော့အကြောင်းပြချက်မျိုးစုံပေးခဲ့ပြီးလိုက်လျောရောပေါ့မယ်ဆိုတဲ့ဂတိမျိုးကိုတော့ရမသွားခဲ့ပါဘူး
အဲ့ဒီတွေ့ဆုံမှုမှာ Miss Heza ကအာဆီယံဘုံသဘောတူညီချက်၅ရပ်ကိုအကောင်အထည်ဖော်ဖို့စကောင်စီတပ်တွေအနေနဲ့ပြည်သူသူတို့နေထိုင်ရာရဲရွာနဲ့နေအိမ်တွေကိုလေကြောင်းကနေဘုံကျဲတာမိရှို့ဖျက်ဆီးတာတွေမလုပ်ဖို့ဖန်စီထိမ့်သိမ်းထားတဲ့ကလေးငယ်တွေနဲ့နိုင်ငံရေးအစင်းသားတွေအမြန်ဆုံးပြန်လွတ်ပေးဖို့နဲ့ဒေါအောင်ဆန်းစုကြည်ကိုနေအိမ်မှာပြန်ထားပေးဖို့အစတဲ့အချက်တွေကိုတောင်းဆိုခဲ့ပေမဲ့စစ်ကောင်စီခေါင်းဆောင်ကဘာမှအာမခံချက်မပေးဘဲသူ့စိတ်ကြိုက်အကြောင်းတက်တဲ့တွေနဲ့တုံ့ပြန်သွားခဲ့တာဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီခေါင်းဆောင်ကကုလသမဂ္ဂအပေါ်သူ့ရဲ့မကျေနပ်ချက်တွေကိုသာဦးစားပေးပြောသွားခဲ့တာတွေ့ရပြီးတတမန်စည်းမျဉ်းတွေအရာနှိဝတ်ထားရမယ့်စာမျက်နှာ28မျက်နှာပါတဲ့အစည်းအဝေးမှတ်တမ်းကိုတောင်ထုတ်ပြန်ပြီးကုလအထူးတန်ကိုအရှိန်ရစေခဲ့တာဖြစ်ပါတယ်။စစ်ကောင်စီဘက်ကတော့ကုလအထူးတက်တမန်ရဲ့ထုတ်ပြန်ကြေညာချက်ဟာတစ်ဖက်သက်ဆန်ပြီးနိုင်ငံတကာနဲ့အများပြည်သူနားလည်မှုလွှဲမှားတာကိုဖြစ်စေရာကြောင့်ဆွေးနွေးမှုမှတ်တမ်းထုတ်ပြန်ရတာလို့ဆိုထားပါတယ်။အဓိကအနေနဲ့ကုလအထူးတက်တမန်ရဲ့ထုတ်ပြန်ချက်မှာအခုဆွေးနွေးမှုဟာစစ်ကောင်စီကိုတရားဝင်မှုပေးတာမဟုတ်ဘူးဆိုတဲ့အချက်ကိုချက်ချင်းတုံ့ပြန်ခဲ့ရလဲဖြစ်ပါတယ်။တကယ်တော့စစ်ကောင်စီဟာအာဏာသိမ်းမှုနဲ့ပတ်သက်ပြီးဖိအားတွေပေးခဲ့တဲ့ကုလသမဂ္ဂအဖွဲ့အစည်းကိုနိုင်ငံတကာအလဲမှာအဆက်ခွဲဖို့ပြင်ဆင်ထားခဲ့ရလေဖြစ်ပါတယ်။မြန်မာပြည်ကိုကုလအထူးတက္ကသိုလ်အနေနဲ့ရောက်လာတဲ့ Miss Heza ကိုအဲ့ခံရမှာလေနိုင်ငံတကာအဲ့တဲ့တွေကိုလက်ခံတွေ့ဆုံနေရှိတဲ့တန်တမန်ခမ်းမမှာမတွေ့ပဲစစ်ကောင်စီဥက္ကဋ္ဌရုံးခန်းမှာသာတွေ့ဆုံခဲ့တာပါ။ဒါဟာအစ်စ်မြင့်တရမန်တူကိုနှိမ်ချဆက်ဆံတဲ့သဘောထားပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်စစ်ကောင်စီခေါင်းဆောင်ဟာပြီးခဲ့တဲ့ဇွန်လအတွင်းမြန်မာပြည်ကိုဒုတိယအကြိမ်ရောက်လာတဲ့အာဆီယံရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်မစ္စတာပရက်ဆော်ခွန်ကိုတမရအိမ်တော်အတွင်းမှာရှိတဲ့တန်တမန်ခမ်းမမှာလက်ခံတွေ့ဆုံခဲ့တယ်လို့တခြားနိုင်ငံတကာအဲ့တဲ့တွေကိုလည်းတန်တမန်ခမ်းမမှာပဲတွေ့ဆုံထားခဲ့တာဖြစ်ပါတယ်အခုလအစောပိုင်းမှာရုရှားနိုင်ငံသားရေးဝန်ကြီးမစ္စတာဆာကီလက်ဘရော့နေပြီးတော့ကိုလာတော့ကလေအဲ့ဒီတတမန်ခမ်းမမှာပဲတွေ့ဆုံခဲ့တာဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့နှစ်နိုဝင်ဘာလကနေပြီးတော့ကိုရောက်လာတဲ့တတမန်ဟောင်းလဲဖြစ်တဲ့ New Mexico ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းလဲဖြစ်တဲ့မစ္စတာဘီရစ်ချက်ဆန်ကိုလည်းတတမန်ခမ်းမမှာပဲလက်ခံတွေ့ဆုံခဲ့တာဖြစ်ပါတယ်ကုလအထူးတက္ကသိုလ်အလှည့်ရောက်မှစစ်ကောင်စီဥက္ကဋ္ဌရုံးဧကန်းကိုရောက်သွားတာဟာစစ်ကောင်စီအနေနဲ့ကုလအပေါ်အညှိုးနဲ့ဆက်ဆံခဲ့တယ်ဆိုတာသိကြနေပါတယ်။အခုလိုကုလသမဂ္ဂအထူးတက္ကသိုလ်နဲ့စစ်ကောင်ဆောင်တို့အကြားတွေ့ဆုံဆွေးနွေးမှုဟာဆက်အနာသိမှုကြောင့်ဖြစ်ပေါ်လာတဲ့ပြိပခါတွေပြည်လည်စေဖို့ကုလသမဂ္ဂရဲ့နောက်ထပ်စူးစမ်းမှုဖြစ်ပေမဲ့အရာမတင်ဖြစ်ခဲ့ရတာကတော့အလုံးအတွက်အနှုတ်လက္ခဏာလို့ဆိုရပါမယ်။ကြာအပြင်ကုလသမဂ္ဂအနေနဲ့လွန်ခဲ့တဲ့နှစ်ပေါင်း30ကျော်အတွင်းမြန်မာစစ်ကောင်ဆောင်တွေနဲ့ဆက်ဆံသူတွေကြုံတွေ့ရတဲ့အတိုင်းအချီးအနှီးဖြစ်ခဲ့တယ်လို့ဆိုနိုင်ပါတယ်။ကုလအထူးတက္ကသိုလ်တွေတယောက်ပြီးတယောက်မြန်မာပြည်ကိုဆင်လွတ်ခဲ့ပေမဲ့ကုလအနေနဲ့မြန်မာအရေးအတွက်ကင်တွေမဖြစ်ရှင်းပေးနိုင်တာဟာနှစ်ပေါင်း32နှစ်ရှိပြီလေဖြစ်ပါတယ်။မြန်မာအရေးကျွမ်းကျင်သူတွေပါဝင်တဲ့မြန်မာနိုင်ငံဆိုင်ရာအကြံပေးဖွဲ့ SCCM ကလည်းမစ္စတာဟီဇာအနေနဲ့စစ်ကောင်စီနဲ့တွေ့မယ်အစားစင်ပြိုင်အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပုံမူထိတွေ့ဆက်ဆံဖို့အကြံပေးခဲ့တာတွေ့ရပါတယ်။ဒါအပြင် Miss Heza အနေနဲ့သူ့ရဲ့တာဝန်တွေကိုဖြည့်ဆည်းဖို့ကြိုးစားရမှာအထူးတနမန်အနေနဲ့စစ်ကောင်စီနဲ့တွေ့ဆုံရှိဟာအရေးပါကောင်းပါနိုင်ပေမဲ့ထူးခြားတဲ့ရလက်ကောင်ထွက်လာမှာမဟုတ်ဘူးလို့လဲဆိုထားပါတယ်။ SACM အဖွဲ့ဝင်မြန်မာနိုင်ငံလူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးစီရင်ခန်းစာတင်သွင်းသူဟောင်းမစ္စယန်ဟီလီကလည်းမစ္စဟေဇာအနေနဲ့အန်နျူဂျင်နဲ့တရားဝင်ထိတွေ့ဆက်ဆံခြင်းကိုသာမျှော်လင့်ရှာတော့မယ့်အခြေအနေရောက်သွားကြောင်းမှတ်ချက်ပေးထားပါတယ်။Miss Heza အနေနဲ့မြန်မာပြည်သူတွေလက်ခံနိုင်တဲ့အဖြေတစ်ခုရဖို့ဆက်လျှောက်သွားရမယ်လို့လည်း Miss Yahili ကဆိုထားပါတယ်။အခုတစ်ချိန်ကုလနဲ့စစ်ကောင်စီတို့ရဲ့တွေ့ဆုံမှုအရာမထင်ခဲ့တာဟာမြန်မာအရေးကိုတဏ္ဍာန်နီလန့်တွေနဲ့အဖြေရှာဖို့ခက်ခဲလိမ့်မယ်ဆိုတာကိုမိမောင်းထုတ်ပြရလေရောက်ခဲ့ပါတယ်။အဲ့ဒါကြောင့်မြမအရေးကိုဖြစ်ရှင်းမှုအာဆီယံမူငါးချက်လည်းအလုံးမဖြစ်ကုလရဲ့တတမန်ရေးနှီးလန့်ကလည်းအလုံးမဖြစ်ခဲ့တာကြောင့်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့စစ်ကောင်စီကိုရှင်းဆိုင်မှုအထူးရောက်ဆုံးနှီးလန့်ကိုရွေးချယ်ဖို့အချိန်တန်ပြီဆိုတာပြောချင်ပါတယ်